Hello ဘာလို့ဝင်မိကြလို့ပါဘောမန်ချန်ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ဒီနေ့ညမှာဆိုလို့ရှိရင် Champions League ပွဲစဉ်တွေဆက်ကစားဖို့ရှိပြီးတော့ဒီထဲမှာ Aston Villa နဲ့ Bayern Munich တို့ပွဲကဒါကျွန်တော်တို့ပြည်သက်တွေစောင့်ကြည့်တဲ့ပွဲစဉ်တွေကတပွဲလို့ကျွန်တော်ပြောရမယ်အထူးသဖြင့် Aston Villa ရဲ့အိမ်ခွင့်မှာ Bayern Munich ကိုကျွန်တော်လက်ခံကစားရမယ်ဆိုတော့ Champions League ပြန်ပြီးတော့မကစားရတာကြာပြီဖြစ်တဲ့ Aston Villa အတွက်ဒီနေ့ပြန်ကစားခွင့်ရတဲ့အနေအထားမျိုးမှာဒီလို Bayern Munich လိုမျိုးကျွန်တော်တို့ပေါ့နော်ဒါအသင်းမျိုးနဲ့ဒါတွေ့ရဆိုတာမျိုးကဒါအိမ်ခွင့်လေးဖြစ်တယ်ဆိုတော့တို့တွေတတော်ကိုကျွန်တော်အနေနဲ့ဒါအကြီးကျယ်တဲ့ပွဲလို့ကျွန်တော်ပြောရမယ်ဆိုတော့ဘိုင်ယန်ကလည်းကွန်ပဏီရဲ့လက်အောက်မှာတောက်လျှောက်ဆိုသလိုတွင်းကိုတွေအများကြီးတွင်းပြီးတော့လက်ရှိမှာ performance ကောင်းနေသူတို့ပြနေတယ်အစ်စ်ခေါ်ယူထားတဲ့ကျွန်တော်ဒီ Olisi တို့ပါလို့ဆိုလို့ရှင်နေပဲဒါကြောင့်ကျွန်တော် goal တွေကျွန်တော်တွင်းနေတယ် Joshua Kimmich တို့ရဲ့အကောင်းဆုံး form တွေကိုကျွန်တော်ပြန်မြင်နေရတယ်ဆိုတော့ဒါမျိုးတွေကိုကျွန်တော်ကြည့်ရင်ဒီပွဲကဒီဘယ်လိုပြောမလဲ Bayern Munich ကအဝေးခွင့်ဖြစ်ပါစေဦးတော့ Aston Villa ကိုအဖက်ဖက်ကဒုက္ခပေးလာပြီးတော့နှစ်သင်းရဲ့ပိုင်ဆိုင်မှုကတတော်ကိုကြည့်ကောင်းမယ်ဒီမှာပါမယ်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒီနှစ်သင်းရဲ့အနေအထားလေးကိုကျွန်တော်ကြည့်ကြည့်ရအောင်ဒီနှစ်သင်းက Aston Villa ကတော့ဗျာပြီးခဲ့တဲ့နေ့ကသူတို့ဒီဗာလဲဒီ Ipswich နဲ့ပေါ့နော် Premier League ဖြစ်သူတို့ကစားတယ်အဲ့ဒီကစားတဲ့ပွဲမှာသူတို့တွေကျွန်တော်တို့တဖက်ကို2ဂိုးစီသူတို့တည်ကြသွားတယ်ပေါ့နော်ဒီနီးပြဒီ Y အတင်းကဒီယာဒီမှာ Premier League မှာတကယ်အဆင်ပြေနေတဲ့နေရာမှာခြေသွင်းပြနေတဲ့နေရာကျွန်တော်တို့ပါတယ်ဒါပေမဲ့လို့ Ipswich ကိုသူတို့ဒါ2ဂိုးစီသူတို့တည်ကြတယ်ဘိုင်ယန်ကတော့လက်ရှိ Premier League sorry လက်ရှိဒီ Bundesliga 5ပွဲမှာသူတို့4ပွဲထိနိုင်ထားတယ်တပွဲတည်ကြထားတယ်ပေါ့ဆိုတော့အဲ့တည်ကြတဲ့ပွဲကလည်းအိမ်ကွင်းမှာကျွန်တော်တို့ဒီ Leverkusen ကိုလက်ခံကစားရတာနော် sorry Leverkusen ကိုကျွန်တော်တို့ Leverkusen နဲ့ကျွန်တော်ကစားရတာတဖက်ကတကူးစီတည်ကြတယ်ပေါ့အဲ့ပွဲကလည်းဘိုင်ယန်နိုင်ခဲ့တဲ့ခြေသွင်းမှုကိုကျွန်တော်မြင်ခဲ့ရတယ်ဒါပေမဲ့လို့သူတို့တည်ပဲကျွန်တော်ကြားခဲ့တယ်ဆိုတော့ဘိုင်ယန်အနေနဲ့ဒီ Champions League ပွဲစဉ်မျိုးမှာသူတို့ဒါဘယ်လိုပြောမလဲအခြေခံပြန်ပြီးတော့ပြနိုင်မလားပေါ့ဗျာဆိုတော့ဒိုင်ယန်ပြဿနာတွေကစိတ်ဝင်စားဖို့ကောင်းတဲ့အနေအထားမျိုးတွေကျွန်တော်တို့ရှိတယ်အထူးသဖြင့်ဒီ Aston Villa ဘက်မှာဆိုလို့ရှိရင်ဒိုင်ယန်ပြဿနာတွေရဂျွန်မက်ကင်းကလွန်ခဲ့တဲ့ပြီးခဲ့တဲ့ပေါ့နော်ဒီနှစ်ပွဲလောက်ကိုသူ hamstring injury ကြောင့်သူလွဲထားတယ်ဆိုတော့ဒီနေ့ပွဲစဉ်မှာလည်းထပ်ပြီးတော့လွဲဖို့ရှိတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ဒါအပြင် Medicash ကလည်းကျွန်တော်ဒိုင်ယန်ရနေတယ်ไทโรมิงส์တို့ဘောเนาะဒီကာမရာတို့ကလည်းကာလာရှိဒိုင်ယာတွေရနေတယ်ဆိုတော့ဒီနေ့ပွဲစဉ်ကိုသူတို့ပါနိုင်ဖို့ကျွန်တော်မရှိဘူးဆိုတော့လီယွန်ဘေလီကတော့ဒီပွဲထွက်လူစင်းမှာပြန်ပြီးတော့ပွဲထွက်လာဖို့တော့အချိန်နေမရှိသေးဘူးသို့တော်လည်းပဲလူစင်းနဲ့တော့ပြန်ပါနိုင်မယ်ဆိုတဲ့အနေအထားမျိုးပြီးလို့ရင်တိုက်စစ်မှာဂျွန်ဒူရန်ကလည်းဟိုအရန်ကုန်ကနေထားထားလာပြီးတော့ဂိုးတွေကျွန်တော်တွင်းပြနေတယ်အိုလီဝါကင်းစ်လည်းတွင်းဂိုးတွေပြန်ပြီးတော့တွင်းနေပြီဆိုတဲ့အနေအထားမျိုးမှာအက်စတိုမီလာရဲ့တိုက်စစ်ကအိမ်ဝင်းဆိုတော့အများကြီးကျွန်တော်တို့ဘိုင်ယန်ကိုဒုက္ခပေးဖို့အတွက်ရှိနေတယ်လို့ကျွန်တော်ပြောလို့ရတယ်။မော်ဂန်ရော်ဂျာကလည်းဂျားထဲမှာဆိုလို့ရင်တော့ခြေသွင်းတွေပြနေတယ်။တယောက်ချင်းကြော်ဖြတ်မှုတွေပြင်အခွင့်အရေးဖန်တီးမှုအတွင်းကိုးတွေနဲ့အက်စတိုမီလာကိုအများကြီးသူဆွဲတင်ထားတာ။ဒါကိုကျွန်တော်ကြည့်မယ်ဆိုလို့ရင်အက်စတိုမီလာမှာဘိုင်ယန်ကိုပေါ့နော်ကျွန်တော်ဒီအတင်းလိုက်အရာအတိုင်းအတာတစ်ခုဒီအားနေတယ်လို့ကျွန်တော်ဆိုလို့ရင်တော့မှအိမ်ခွင်းလေးဖြစ်တယ်။တဦးချင်းဆွဲဆောင်ရင်ကောင်းတဲ့ပလေးယာတွေလည်းကျွန်တော်ရှိနေတယ်ဆိုတော့ဒုက္ခပေးနိုင်မယ်အသင်းမျိုးလို့ကျွန်တော်ပြောရမယ်။ဆိုတဖက်ကဘိုင်ယန်ဆိုလို့ရှိရင်ဒါအတိခေါ်ယူထားတဲ့ OLC ကကျွန်တော်လက်ရှိဘိုင်ယန်ရဲ့နောက်ဆုံးကျွန်တော်ဘယ်လိုပြောမလဲ၄ပွဲမှာကျွန်တော်ဒီ၅ဂိုးတိပါဝင်ပတ်သက်မှုကျွန်တော်ရှိထားတယ်နော်၅ဂိုးတိပါဝင်ပတ်သက်မှုကျွန်တော်ရှိထားတယ်တိုက်စစ်ကစားမှာပြတဲ့ Harry Kane ကလည်းတောက်လျှောက်ဆိုသူတို့ကျွန်တော်ကဂိုးတွေပြန်ပြီးတော့သူတွင်းနေပြီနော်သူတွင်းနေတဲ့အပြင်ဟိုတနေ့ကတော့သူဘယ်လိုပြောမလဲ angle injury ရသွားတယ်ဆိုတော့အဲ့ဒီဒဏ်ရာကတော့သူပြင်းထန်မှုအများကြီးမရှိဘဲနဲ့ဒီ Aston Villa နဲ့ပွဲကိုပါနိုင်မယ်ဆိုပြီးတော့ကျွန်တော်တို့သိထားရတယ်ပေါ့နော်ဒါအပြင်ကျွန်တော်တို့ဒီ Harry Kane ကလက်ရှိဒီ Aston Villa နဲ့ပွဲမျိုးမှာတောက်လျှောက်ဆိုသူတို့ကျွန်တော်တို့ဒါဂိုးတွေတွင်းထားတာအထူးသဖြင့်တော့ဘယ်လိုပြောမလဲ Aston Villa နဲ့သူရှင်ပြိုင်ကစားထားတဲ့နောက်ဆုံး6ပွဲမှာ9ဂိုးထိကျွန်တော်တို့ပေါ့နော်ဓာတ်ရိုက်ပါဝင်ပတ်သက်မှုရှိထားတယ်နော်ဒါအပြင်အဲ့ဒီတည်းကကျွန်တော်တို့အနေနဲ့နောက်ဒီအဲ့ဒီတည်းမှာဆိုလို့ရှိရင်ဟို game ဝင်တာပွဲဂိုးတွေကိုပါသူကတွင်းထားပေးတဲ့အနေအထားမျိုးပါဆိုတော့ Aston Villa နဲ့ကန်တဲ့အနေအထားတိုင်းမှာ Harry Kane တွေကျွန်တော်တို့ဒါတကယ်ကောင်းတဲ့record ရှိတယ်လို့ကျွန်တော်ပြောရမယ်ပေါ့နော်ဆိုတော့ဂိုးသမားဖြစ်တဲ့ menu တွေရပွဲထွက်လူစင်မှာဒီပါလာဖို့အချိန်ကြီးများနေတယ်နောက်ဘိုင်ယန်ဘက်မှာတော့ဒီအစ်စ်ခေါ်ထားတဲ့ Ito တို့ပါတို့ကခြေချောင်းပြဿနာတွေရှိနေတော့သူတို့ပါနိုင်မှုမဟုတ်သေးဘူးပြီးလို့ရှိရင် Stanley Six တို့လည်းသူတို့ပါနိုင်မှုမရှိသေးလို့ Sacha Boue တို့လည်းပါနိုင်မှုအတွက်အချိန်ကြီးအများကြီးမရှိသေးဘူးဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ Aston Villa ဘက်ကဖြစ်နိုင်ကြီးလူစင်ကိုကျွန်တော်ကြည့်ကြည့်ရင်ကိုသမားကတော့ Martinez ပေါ့ဗျာเนาะဆိုတော့ Consar ကတော့ right back ကိုထွက်ကစားလေဦးမယ်လို့ကျွန်တော်ထင်တယ်ဆိုတော့ Consar ကျွန်တော်ပါမယ်ပြီလို့ရှင် Diego Carlos နဲ့ဒါ Paul Torres တို့ပါလာပြီးတော့ Luke Digne ပဲကျွန်တော်ဘဲချက်မှာပါလာဖို့ကျွန်တော်ရှိတယ်ဆိုတော့ Champions League အတွေ့အကြုံရှိတဲ့ကျွန်တော်ဒီ EMSN တို့ပါလို့တုံးလာမလားကျွန်တော်ကတော့အချိန်ကြီးနေတယ်လို့ကျွန်တော်ထင်တယ်ဒီ Emery နေနဲ့ပ
พรีเมียร์ลีกมาတော့မှာ EMSN ကိုကျွန်တော်တိတ်မသုံးဘူးပေါ့เนาะဆိုတော့ Unana တို့ Yuri Tenements တို့ကတော့ဒါကွင်းလင်အတွေ့အပြစ်ပါလာအောင်မယ်ဆိုတော့ဒါ Morgan Rogers ပြီးလို့ချင်း Jacob Ramsey, Oliver Kings နဲ့ Leon Bailey တို့လိုကစားသမားတွေ Tight Sit နဲ့ Dominant မှာပွဲထွက်လာဖို့ရှိတယ်ပေါ့ဟိုဘိုင်ယန်ရဲ့ဘက်မှာတော့အများကြီးအပြောင်းလဲရှိမယ်လို့ကျွန်တော်မထင်ပါဘူးเนาะ Kane ကိုဒါ Noah ကိုပြန်ပါမယ်ဆိုလို့ရှိရင်နောက်တက်မှာက Guerrero တို့ပြီးလို့ချင်း Uba Mekano တို့ Kim Min-jae တို့ Alphonso Davies တို့လိုကစားသမားတွေပါလာမှာဒီနေရာမှာ Right Back မှာကျွန်တော်တို့ကွာရီတို့ကိုသူထည့်လာမှာပဲပြီးခဲ့တဲ့ဒီလီဗာပူးစင်းရဲ့ပွဲစဉ်တုန်းကလည်းဒီတိုင်းပဲကျွန်တော်တို့တွေ့ရတာကွင်းလယ်မှာဆိုလို့ရှင်လူငယ်ကစားမလေးပြည့်တဲ့ပက်ဖလူဘစ်ကကင်မစ်နဲ့အတွဲဖက်ပြပြီးတော့တကယ်ကောင်းတဲ့ performance တွေသူပြထားတယ်လီဗာပူးစင်းရဲ့ပွဲမှာလည်းတကယ်ကောင်းတဲ့ကိုတူကိုသူအဝေးရက်နေသူလှန့်ကန်ထားတယ်တော့တိုက်စစ်မှာလည်းပဲကျွန်တော်ကနာဘရီကျွန်တော် left wing မှာဆိုလို့ရှင်ပုံသေးပြန်ကစားနေပြီပေါ့နော် Olise Musiala တို့က right wing နဲ့ Mertens တို့ဒီမှာကျွန်တော်ရှိတယ် Harry Kane နဲ့ကျွန်တော်ပါအောင်မယ်ဆိုတော့ Aston Villa အတွက်ဘလူးမှန်ကိုမလွယ်ပါဘူးနေရာတိုင်းမှာသူတို့ကိုအန်ဒီယပီးနဲ့ကစားမောင်းတွေကြီးပဲရဲ့ Aston Villa ရဲ့ Champions League form ကိုကျွန်တော်ကြည့်ရင် Aston Villa ကပထမဆုံး Champions League ပွဲမှာသူတို့ရန်ပွိုင်းနဲ့ထင်တယ်ကစားတယ်သူတို့နိုင်ပွဲရထားတယ်ပြိုင်ပွဲဆိုနောက်ဆုံး6ပွဲကိုကျွန်တော်ကြည့်ရင် Aston Villa ဟာ5ပွဲထိနိုင်ပြီးတော့တပွဲတည်းကျွန်တော်ကြားထားတယ်ဘိုင်ယန်မြူနစ်နဲ့တပုံစံနဲ့ပဲပေါ့နော်ဘိုင်ယန်မြူနစ်ကလည်းချန်ပီယံလိပထမဦးဆုံးပွဲဒိုင်နမိုဇာဂရက်ကိုလာလာသူတို့9ကိုကျော်သွင်းပြီးတော့သူတို့နိုင်ထားတာ9ကိုသွင်းပြီးတော့ဒါအပြင်ပြိုင်ပွဲဆိုမှလည်းသူတို့နောက်ဆုံး6ပွဲမှာ5ပွဲထိနိုင်ထားတယ်တပွဲတည်းကြီးကျထားတယ်ဆိုတော့အင်ရှင်ကတော့အက်စတိုမီလာဆိုမြဲဒီပွဲကဒီ twin goal တွေဂျားထဲမှာအများကြီးပြတ်သားမှုမရှိတော့မှဘိုင်ယန်ရဲ့ဘက်ကကျွန်တော်တို့ကအနိုင်ရဖို့အတွက်အချိန်ကြီးအများကြီးကောင်းတဲ့ပွဲလို့ကျွန်တော်ပြောရမယ်ဆိုတော့နီးပြပြတဲ့ Unai Emery ကလည်းဒီဥရောပပွဲတွေကိုတာဝန်ယူတာတွေနဲ့အဲ့လောက်ကြီးကြီးစိတ်နဲ့နီးပြမျိုးကျွန်တော်မဟုတ်ပါဘူးဒီ Vincent Company ကလာနီးပြအဖြစ်နဲ့သူလို့ဥရောပပြိုင်ပွဲတွေကိုသူတာဝန်ယူတာသူအရန်နေတယ်ပေါ့နော်ဒါပေမဲ့လို့ SD Aston Villa ရဲ့နီးပြ Unai Emery ကအတွေ့အကြုံကျွန်တော်ရှိပြီးသားပါဒါပြင်သူ့ရဲ့အသင်းမှာဆိုလို့ရှင်လည်းပဲ Bayern Munich စီကနေကျွန်တော်ကအမှတ်ခွဲယူလို့ရအောင်လို့ဒီရမလားလှုပ်ပေးနိုင်စွမ်းရှိတဲ့ player တွေကျွန်တော်ရှိတယ်เนาะဆိုတော့ဒါကြောင့်လောလောဆယ်မှာဆိုလို့ရှင်အိမ်ကွင်းလဲအားသာချက်ကျွန်တော်ရှိတယ်ဒါ Bayern Munich လို့အသင်းမျိုးနေလဲသူတို့ရှင်မှန်ကစားရမယ်ဆိုတော့Aston Villa အတွက်တော့ကျွန်တော်ကအခွင့်အရေးကသူတို့ဘက်မှာအများကြီးရှိနေတယ်လို့ယူဆလို့ရကျွန်တော်မရဘူး။ Bayern ကတော့ဟိုဘလို့ပဲ Aston Villa ကွင်းမှာတွားကစားရမယ်ပဲပြောပြောဘလို့ပဲဒီ Aston Villa ဟာ NBA ပြီးနိုင်တယ်ပဲကျွန်တော်ပြောပြောနောက်ပွဲဒီမှာဒီတက်ပို့ပြီးတော့ခဲရင်တဲ့ပွဲတွေလာအောင်မယ်ဆိုတဲ့အနေအထားမျိုးမှာဒီပွဲကသူတို့နိုင်ကိုနိုင်ရမှာပဲ။ဒီပုံစံနဲ့ဆိုလို့ရှိရင် Bayern Munich ကကျွန်တော်ကပွဲတစ်ခုလုံးကိုကျွန်တော်ထိန်းချုပ်ကစားနိုင်မှုကျွန်တော်ရှိတယ်။ Champions League ကိုလည်းသူတို့ကောင်းကောင်းထိန်းချုပ်ကစားနိုင်မယ်အနေအထားမျိုးကျွန်တော်ရှိတယ်။သူတို့ရဲ့ rest band structure မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကိုစနေဘက်ကစားမ2ယောက်နဲ့ကျွန်တော်ရှေ့က4ယောက်နဲ့ကျွန်တော်တို့တွဲရင် register fat မှာလည်းတို့6ယောက်ထိရှိတဲ့အနေအထားမျိုးမှာတံပြန်တွေကိုလည်းတို့ကောင်းကောင်းထိန်းနိုင်စွမ်းရှိတဲ့အနေအထားမျိုးပါဒါတွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒါဟို Bayern Munich အနေနဲ့ပေါ့နော် Aston Villa ကို away win ဖြစ်စေအောင်တော့အနိုင်မယူနိုင်စရာအကြောင်းမရှိဘူးလို့တို့ကျွန်တော်ပြောရမယ်ဒါအပြင် Harry Kane တို့မှာလို့ဆိုလို့ရှိရင်လည်းပဲ Premier League အသင်းတွေနဲ့ဒါကစားပြီးတော့ goal တွေတွင်းရတာမျိုးကဒါအတွေ့အကြုံကရင့်ကျက်နေပြီဒါဗျာဒါပြင်မူစီယာလာတို့တောက်လျှောက်ချီသွင်းနေကျွန်တော်ပြနေတဲ့ Olise တို့တောက်လျှောက်ဂိုးတွေကျွန်တော်တွင်းနေတယ်။ Olise လည်းပဲလက်ရှိ Premier League Club တွေနဲ့ကျွန်တော်ဒါအတွေ့အကြုံရှိထားပြီးသားကျွန်တော်ကစားမတယောက်ကျွန်တော်ဖြစ်တယ်ပေါ့နော်။ဒါတွေကိုကျွန်တော်ကြည့်ရင် Aston Villa အတွက်တော့ဒီပွဲကတရေတမက်ရရင်တောင်မှဒါတော်တော်ကြီးပြောရမယ့်ပွဲလို့ကျွန်တော်ပြောရမယ်။ဆိုတော့ညီကတို့အနေနဲ့ရောဒီပွဲမှာဘယ်လိုရလက်တွေထွက်ပေါ်လာမယ်ထင်ကြလဲ။ဒါ Bayern Munich အနေနဲ့ away win မှာ Aston Villa ကိုအနိုင်ယူနိုင်မယ်လို့ထင်ကြလား။ဆွေးနွေးကြပါအောင်။ကြည့်ချူပါပြီးတဲ့ညီကိုများလုံးကိုချစ်တင်ပါတယ်။